ရန်ကုန်မှာအများကထင်ထားသလိုရန်ကုန်ရဲ့နိုင်ငံရေးကြီးရရှင်မဲ့ဆိုတာလုံးဝမဖြစ်နိုင်ဘူးလို့မိုးလေဝသပညာရှင်ဦးဝင်းနိုင်ကတော့ကြက်ကြလက်ကြပြောလိုက်ပါလိမ့်။ဦးဝင်းနိုင်ကမင်းညာကပို့စတူတင်လာပါတဲ့ရန်ကုန်ကိုစိုးရိမ်နေကြသူတွေအတွက်ပါတဲ့။ရန်ကုန်ကိုဘယ်မြစ်ဘယ်ချောင်းတွေကရေလာမလဲအရင်စဉ်းစားပါ။အနောက်ဘက်မှာလိုင်းမြင့်ရှိတယ်ရေတက်နေတယ်အလဲကောင်းမှငမွေးချောင်းရှိတယ်အများကြီးမတက်သေးဘူးပဲခူးမြင့်နဲ့စစ်တောင်းတူမြောင်းကနာမည်ရေတွေဟာပဲခူးမြင့်ထဲရောက်ပါမယ်တန်လင်းပတ်ချမ်းနဲ့တကုံစိတ်ကဲမျိုးနယ်လိုနေရာတွေတော့မြင်းနဲ့ရေတက်နိုင်ပါပဲမိုးမများရင်18ရက်နေ့ကနေ21ရက်နေ့အတွင်းဒီရေတက်လဲမိုးစရာအကြောင်းမရှိပါဘူးတဲ့လေပြင်းနဲ့ရောဟာအင်းရနိုင်ငံကိုယ်ရင်းနဲ့ဝင်ပြီးမြမပြည်နဲ့ဝေးသွားတော့မဲ့အချိန်ဖြစ်လို့လက်ရှိဖြစ်နေတဲ့လေပြင်းနဲ့ရောမှုန်တိုင်းငယ်ဆိုလဲကျောင်းနိုင်မဲ့မိုးကစက်တင်ဘာ23အထိမများနိုင်တော့ပါဘူးလေ။ဒါဆိုရင်ရန်ကုန်တစ်မြို့လုံးရှင်မြို့နိုင်မြို့နိုင်စင်ကြီးတို့တရားနဲ့ထဲ့သွင်းစဉ်းစားကြည့်လို့ရပါပြီ။ကြောက်လန့်ပြီးနေရာရွှေ့တာလော်ဂျစ်လုပ်ရင်အရင်ဆုံးဈေးကုန်မယ်ပြီးရင်နောက်ကအင်ဖောက်မဲ့တောကြောင်တွေကစောင့်နေလိမ့်မယ်ဆိုပြီးတော့မိုးလေဝသပညာရှင်ဦးဝင်းနိုင်ကအတည်အလင်းပြောလိုက်ပါပြီ။မိုးလေဝသပညာရှင်ဦးဝင်းနိုင်ဟာလက်ရှိဖြစ်နေတဲ့မိုးလေဝသရာသီဥတုအခြေအနေနဲ့ပတ်သက်ပြီးအနည်းဆက်သောအမှန်ကန်ဆုံးကိုယ်ဝတ်ချင်းရှိပဲနဲ့ဖြစ်ရင်ဖြစ်တယ်မဖြစ်မဖြစ်ဘူးဆိုတာတဲ့ပြောတဲ့သူဖြစ်လူမှုကွန်ရက်မှာနာမည်ကြီးပါတယ်။ဦးနိုင်ရဲ့ Facebook page ကိုအများစုကလည်းစောင့်ကြည့်နေကြတာဖြစ်ပါတယ်။ဘင်္ဂလားပင်လယ်အော်မှာဖြစ်နေတဲ့မုန်တိုင်းငယ်နဲ့ပတ်သက်ပြီးဦးနိုင်ကမြန်မာနိုင်ငံဘက်ကိုဥတီရွေးရှားမှာမဟုတ်ပဲနောက်ဘက်ကိုနောက် location အတွင်းမှာဆက်ရွှေ့သွားမယ်ဆိုပါတယ်။သူအချိန်ကြောင့်မိုးတွေဘယ်လိုရောက်မယ်ဆိုတာပုံမှန်တွေ့ရမှာဖြစ်ပါတယ်တဲ့။ချင်းမြင့်တဲ့ရခိုင်ပြည်နယ်မြောက်ပိုင်းမှာမိုးများပြီးနိုင်ငံလယ်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတော့မိုးဖွဲလောက်သာရွာနေပါလေ။48နာရီအတွင်းရွာသွန်းနိုင်မဲ့မိုးရေချိန်နှိုင်းရှင်ကြည့်ပါတဲ့။အထက်ဘက်အေရော်ဒီမြေအောက်ကဘယ်လောက်ဆင်းလာမလဲမသိသေးပါဘူး။လက်တော်အောက်ဘက်ကအေရော်ဒီမြေကတော့ normal level ပါပဲတဲ့။မိုးကလည်းရော့သွားတော့မှဖြစ်ပြီးတောင်တွင်းပင်လယ်မှာလည်းရာဂီလိုမြေမပြိုဒုက္ခပြည့်ပုံလိုက်ကြည့်တယ်ဖြစ်ဖို့မရှိပါဘူးတဲ့။မိုးနောက်ကလာကုန်ဆုံးချိန်အော်တိုဘာ10ရက်နောက်တုံးလေးစွန့်ခွာနိုင်မဲ့အချိန်အော်တိုဘာ15ရက်ဝင်းကျင်အထိမိုးနောက်ရသည့်မိုးဟာဆက်လက်ရွာနေဦးပါမယ်မိုးရနိုင်မဲ့အလားအလာမမြင်ပါဘူးတဲ့ဒါကြောင့် AOD တိုင်းအတွင်းကမြစ်တွေချောင်းတွေ18ရက်နဲ့19ရက်နေ့အတွင်းကရေထရက်ကိုပဲသတိထားဖို့ကလွယ်ရင်မြစ်ကြီးကြီးနိုင်တဲ့အန္တရာယ်ကိုမတွေးနိုင်ဘူးဆိုပြီးတော့ဥက္ကဋ္ဌကပြောထားပါလေလက်ရှိမိုးလေဝသအခြေအနေအရဘင်္ဂလားပင်လယ်အော်မှာမုန်တိုင်းငယ်တစ်ခုဖြစ်နေပါတယ်အဆိုပါမုန်တိုင်းငယ်ဟာလောလောဆယ်အချိန်ကြီးတော့ဆက်လက်ပြီးတော့အင်အားကြီးထွားခြင်းတော့မရှိသေးပါဘူးမိုးလေဝသစောင့်ကြည့်လေးလာသူတို့ဖြစ်တဲ့ဆူဆန်ကလည်းစက်တင်ဘာ14ရက်နေ့ကတည်းကမန္တလေးမကွေးနေပြီးတော့မိုးကြီးရေရှမ်းခဲ့တဲ့ဒေသတွေအားလုံးမှာနေသားချိန်များစွာရရှိနိုင်ပြီးမိုးရောက်သွားနိုင်တဲ့အလားအလာမရှိတော့ပါဘူးရွာလည်းနေရာကြီးကြီးမိုးဖုံးဖွယ်ပါပဲရေကြီးရေရှမ်းကတော့မိုးကြောင့်ရေထပ်မံမတိုးနိုင်တော့ပါဘူးအရင်လက်ကျန်ရေပဲဖြစ်နေပါတယ်တဲ့ရေအမြန်ဆုံးရော့ကျသွားဖို့ပဲလိုအပ်ပါတယ်ဆိုပြီးပြောထားပါတယ်မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနကတော့ဒီနေ့မနက်ထုတ်ပြန်ချက်အရဒီနေ့မနက်9နာရီခွဲချိန်တိုင်းထွန်ချက်အရဘင်္ဂလားပင်လယ်အော်ရှင်းမြောက်ပိုင်းနဲ့ဆက်စပ်လျက်ရှိတဲ့ဘင်္ဂလားနိုင်ငံရှေ့တောင်ပိုင်းကမ်းခြေမှာဖြစ်ပေါ်တဲ့မုန်တိုင်းငယ်ဟာအနောက်နောက်မြောက်ဘက်ရွှေလျားခဲ့ပြီးတော့ဘင်္ဂလားနိုင်ငံကမ်းခြေကိုအာခါလီမြို့ကြီးမှာဖျက်ကျော်ခဲ့ပြီးဖြစ်တယ်ဆိုပါတယ်။နောက်48နာရီမြောက်မုန်တိုင်းငယ်ဟာဘင်္ဂလားနိုင်ငံအဒေးရှိနိုင်ငံကဲအိုလဲနေသွားတဲ့အိန္ဒိယနိုင်ငံနောက်ဘင်္ဂလားပင်လယ်ကိုဆက်လက်ဖျက်ကျော်နိုင်ပါတယ်။မုန်တိုင်းငယ်ရှင်ကြောင့်ချင်းမြင့်တဲ့ရခိုင်ပြည်နယ်မှာနေရာနှံပြောင်းမိုးတကြောင်ရွာမှာဖြစ်ပြီးဒေသလိုက်နဲ့နေရာကွက်မိုးကြီးနိုင်ပါလေ။နေပြည်တော်စကိုင်းမင်္ဂလေးမကွေးဘကိုးရံကိုအေရော်ဒီနဲ့နေရာဆက်ဆိုင်မှာနေရာနှံပြောင်းမိုးတကြောင်ရွာမှာဖြစ်ပြီးမိုးသီးထန်ခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းများဖြစ်ပေါ်နိုင်ပါလေ။မြဝကျွန်းပေါ်ရခိုင်ကမ်းလှမ်းတစ်လျှောက်နဲ့ကမ်းလှမ်းပင်လယ်မြောက်ရံဖယံကမိုးသက်လေပြင်းကြပြီးလှိုင်းကြီးနိုင်ပါလေ။မုံတိုင်းရှင်ကျော်မြဝကျွန်းပေါ်ရခိုင်ကမ်းလှမ်းတဲ့ချောင်းနဲ့ကမ်းလှမ်းပင်လယ်မှာရပိုင်ရံကမိုးသက်လေပြင်းချပြီးလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းချခြင်းရေပြင်းမြေပြင်းဟာတနအိမ်မိုင်40ထိတက်ခတ်နိုင်ပါတယ်။လှိုင်းမီကတော့မြို့ဝကျွန်းမှာရခိုင်ကမ်းလှမ်းတဲ့ချောင်းနဲ့ကမ်းလှမ်းပင်လယ်မှာရှစ်ပေမှာ10ပေခန့်ထိရှိနိုင်တယ်ဆိုပြီးတော့မိုးစလကသတိပေးချက်ထုတ်ပြန်ထားတာဖြစ်ပါတယ်။ဒါအပြင်လက်ရှိမြင့်ကြီးမှုခြင်းနေနဲ့ပတ်သက်ပြီးမိုးစလကအခုလိုမျိုးထုတ်ပြန်လာပါလိမ့်။မိုးလေဝသနဲ့ဇလားပေတာညချမှုဦးစီးဌာနမှာထုတ်ပြန်ကြရတဲ့ဒေါထဝရီမြေဟာငွေငယ်မျိုးမှာစိုးရင်အမှတ်ထက်3ပေခွဲကျော်လွန်နေပါတယ်။နောက်တရက်တွင်တစ်ပေခန့်ထပ်မြင့်နိုင်ပါတယ်။စစ်တောင်းမြေဟာတောင်ငွေမျိုးမှာစိုးရင်အမှတ်ထက်9ပေခန့်ကျော်လွန်နေပါတယ်။နောက်တရက်တွင်ပေဝက်ခန့်ကျနေပါတယ်။မတောင်မြေမှာတော့စိုးရင်အမှတ်ထက်2ပေခွဲကျော်လွန်နေပါတယ်။နောက်တရက်တွင်ပေဝက်ခန့်ထပ်မြင့်နိုင်ပါတယ်။
မကူမြင့်ဟာဗကူမြင့်မှာစိုးရိမ်မဲ့အထက်တပေခန့်ကျောင်းလုံးနေပါတယ်နောက်တရတွင်ပေဝခန့်ချနိုင်ပါလေနန်းလုံးမြင့်ရဖန်အမျိုးမှာစိုးရိမ်မဲ့အထက်ခုနှစ်ပေကျောင်းလုံးနေပြီးနောက်တရမှာတပေခွဲမြင့်တင်နိုင်ပါလေတောင်ငူဖကူဖန်အမျိုးငယ်မရောင်းမြို့ပြင်မှာရှိတဲ့မြကန်းလေးမြင်းလေးမိုင်းမှာနေထိုင်သူတွေအထူးသတိပြုနေထိုင်ကြဖို့ဆိုပြီးတော့ပြောထားတာဖြစ်ပါတယ်လက်တလုံးမှာတော့တောင်ငူမှာရေကြီးလို့ပိတ်မိနေသူပေါင်း300ကျော်ရှိပြီလို့သိရပါတယ်တောင်ငူမြို့မှာစစ်တောင်းမြစ်အရှိတ်ကန်ညောင်ပင်သာနဲ့တာယာကုန်းရွာကျင်းဆက်လမ်းတာပေါင်းပေါ်မှာရေကြီးလို့ပိတ်မိသူ300ကျော်ရှိနေတယ်လို့သိရပါတယ်။မင်းညားတွေကပိတ်မိနေတာလူ300ကျော်ရှိပါတယ်။ရေအားလည်းတပေးလောက်ထက်တက်လာတယ်။သွားခဲ့ဖို့ဆက်လေမလုံလောက်ဘူးလို့ဒေသခံတွေကပြောပါတယ်။တောင်ငူမြို့စစ်တောင်းမြစ်နောက်ဘက်ကန်မှာလည်းရေကြီးနေပြီးတော့လူသေဆုံးမှုတွေပါရှိနေပါတယ်။တောင်ငူမြို့လည်းကောင်းအခြေအနေကတော့လောလောဆယ်မှာရေကဆက်လက်တက်နေစေဖြစ်တယ်လို့သိရပါတယ်။တန်လွေမြင့်ရလည်းဖန်အမျိုးရဲ့စိုးရိမ်မဲ့ထံ၅ပေကျော်မြင့်တက်နေတယ်လို့ရွှေချင်းမြို့ရဲ့စိုးရိမ်မဲ့ထံမှာဆက်ရှိနေပါတယ်။တန်လွေမြင့်ရဖန်အမျိုးစိုးရိမ်မဲ့ထံမှာရှိနေတယ်လို့မိုးစလကပြောပါတယ်။စစ်တောင်းမြင့်ကြီးတာဟာတောင်ငူမြို့အောက်ဘက်နဲ့ရွှေချင်းမြို့ထံနာကလက်တန်ကိုရဘက်မှာအစိုးဆုံးချိန်နဲ့ရောက်နေတယ်လို့သိရပါတယ်။မြို့နဲ့34ခုကရေပေးတင်သူ2,300ကျော်ကိုရေပေးကစေစခန်းကို189ခုကိုပြောင်းရွှေ့ထားရတယ်ဆိုပြီးတော့ဗိုလ်ချုပ်ဇော်မင်းထွန်းကထုတ်ပြန်ထားပါတယ်။လက်ရှိရေကြီးရေရှည်မှုဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ပြီးခဲ့တဲ့ရက်ပိုင်းကတတဝူးမြို့နဲ့အမြန်လမ်းမှာလည်းရေကြီးနေလို့ကားတွေဖြတ်တန်းမရဖြစ်နေတယ်လို့သိရပါတယ်။မင်းတို့လည်းတတဝူးမြို့အပိုင်းတွေကရန်ကုန်မင်းတို့မြန်လန်မိုင်းတိုင်မှတ်35လေးကနေ39တွင်းနေရာတွေမှာမြေကြီးကရေတက်လာတဲ့အတွက်စက်တင်ဘာ13မနက်ပိုင်းကစပြီးကားတွေဖြတ်သွားလို့မရတော့ပါဘူးတတဝူးမြို့ရှိပန်းလောင်မြေနဲ့စမုံမြေတက်လာတဲ့အတွက်ရန်ကုန်မင်းတို့မြန်လန်မိုင်းတိုင်မှတ်36မှစတင်ပြီးရေတွေဝင်ရောက်လာလို့ကားသွားလာရာကြီးရက်တက်နေပါတယ်တတဝူးဘက်ကရေတက်လာတာမနက်ထဲကထီတော့9နာရီလောက်ထဲကရေမင်းတို့ကကယ်ဆယ်ရေးအသင်းဖွဲ့တွေလေတွေယူပြီးသွားပါတယ်အခုလည်းနောက်တစ်ဖွဲ့ထပ်လွတ်လိုက်တယ်အခုညလေးကမှတော်ပြီကဲစေးအသင်းဖွဲ့တွေများပါတယ်ခံမန်းတော့ရာကျော်လောက်ရှိပါတယ်ရေကအမြန်လမ်းပြီးရတယ်ပြီးရေပြင်းကြီးလို့ဖြစ်နေတယ်လို့လူမှုကွန်ရက်ကဲစေးအသင်းတွေကပြောပါတယ်ကားလည်းသွားမရလို့လောက်ပြန်လှဲတဲ့ကားတွေရှိတယ်လို့ရန်ကုန်စင်းမှုရေကြောင်ချိန်ဆောင်နေတဲ့ကားတွေလည်းရှိပါတယ်လက်ရှိရန်ကုန်ဖရက်တလိအမြန်လမ်းမှာဒီမိုင်တိုင်3,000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 ,
ပြည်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 ပြည
အခုကာလတွင်ကုန်စည်လုံးကလည်းနှစ်ဆကြီးနေတယ်လို့သိရပါတယ်။မိဇက်တွေကိုလည်းဈေးကြီးပြီးဝယ်နေရပါတယ်။မြန်မာထိုင်းနဲ့ဇက်တာချိလိုက်မှလည်းအစိုးရဆုံးဈေးကြီးရဲ့ရှယ်ဝန်ကြောင့်လျှက်စစ်မီပြတ်တောင်းနေခြင်းရေလို့ရေဆုပ်ထုတ်ဖို့လျှက်စစ်မီတောင်းဖို့မိဇက်ဝယ်ယူနေရပါတယ်။မိဇက်စင်းလုံးတွေမြင့်တက်နေပြီးရောင်းချတော်လည်းပဲအလုံးရဲ့တရားလုံးရောက်ထွက်သွားပါတယ်။ကျန်တဲ့ဟာတွေလ
ေပါတချို့မီးစက်မဝင်နိုင်သူတွေကတော့မီးစက်နိုးတဲ့အိမ်မှာဖုံးအားတော့သွင်းရတယ်လို့သိရပါတယ်တချို့လည်းမျိုးပေါ်မှာဆိုင်ချောင်းနဲ့မီးတဲ့ရက်ွက်တွေနဲ့ရေရောမှုမြန်မာတွေရက်ွက်တွေမှာလျှက်စင်မီးဘေးကင်းရတဲ့မြို့မီးလေးကြီးကမီးဖြတ်ထားခြင်းမှာမီးစက်နဲ့ရေလိုက်မောင်းပစ်သူတွေအတွက်အလုပ်ဖြစ်နေပါတယ်မျိုးမီးလေးအနေနဲ့ရေလွှမ်းမှုမရှိသလောက်ဖြစ်တဲ့ရက်ွက်တွေကိုတော့စက်တင်ဘာ12ညပိုင်းကလေးကမီးပြတ်လှုပ်ပေးနေပြီးကျန်တဲ့ရက်ွက်နဲ့ကြေးရတွေကိုလည်းလျှက်စင်မီးအမြင်ကင်းရှင်းမှုအပိုင်းလိုက်ခွဲပြီးဆောင်ရွက်ပေးနေပါတယ်တချို့လည်းကအရင်နဲ့လုံးဝမတူတော့သလိုလူစိမ့်တွေများလာတယ်ခိပြက်တထင်းတွေများလာတယ်အခုလိုခဏလေးဖြစ်နေတာနဲ့ကိုယ်ကလုံးထိုးတက်တော့တာလို့ဒေသခံတို့ကပြောပါတယ်တချို့လည်းမှာယဉ်ကျေးရှင်မှုတွေဟာမကြာခဏဆိုလို့ဖြစ်ပေါ်နေပြီးအောက်ကုန်းနဲ့စက်တင်ဘာ2လအတွင်းယဉ်ကျေးမှုက5%ခန့်ဖြစ်ခဲ့တယ်လို့သိရပါတယ်